ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ပေါ်တွင်6ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝါတိတစတုတ်အတောတရား4ပါးချုပ်ပုံအမှတ်1တရားတော်ဝါတိတစတုတ်ကိုဟောမယ်ဝါတိတစတုတ်ဆိုတော့ဝါတိကဘုရားဘုရားကိုကျောင်းခံပြီးကြတာဘုရားကိုဥမာပြပြီးကြတာဘာလို့ပါလိမ့်မလားခေါ်လို့လေလို့ဘာမှတွေကမှတ်ထားရအဲ့တော့ဘုရားကံကရမကြီးကရှင်းတယ်ဘာမှတွေသိကြကြလာကခန္ဓာ၅ပါးဆိုတော့သိထားမှာဘုရားမျိုးရဲ့ဆွေကြီးပါဆက်ရမယ်အမှန်ကတော့အထေလေးအထေကြီးရတာဝိပဿနာလို့ဆိုလိုက်တော့ပေါ့နော်။ဒါမျိုးကတောင်းတဆုံးဆိုပြီးတော့ဗာဆိုရဝိပဿနာလို့မှတ်ထားကြပေါ့။အဲဒီတော့ငါကြီးကလည်းအဲ့လိုကြာအဲ့လိုကြာလို့ခဏပြောနေကြာ။ဒါကတော့အဲ့ဒီလိုပြောတော့ကြတော့ဒါသာပါလေ။အာအဲ့လိုတော့ဆိုဝိမခန္ဓာ။အဲ့ဒီဝိမခန္ဓာကလည်းဒါကမှလေခန္ဓာဝေဒနာပေါ်လို့ပြောတာပဲအဲ့ဒီဒုက္ခဝေဒနာပေါ်လို့ပြောတာပဲအဲ့ဒါဝိမခန္ဓာရဲ့လက်ရှိရမှာလားအဲ့ဒီဆိုတော့ကဘယ်ရှင်ကိုအဲ့ဒါရင်းမေးတဲ့အခါကျတော့ဒီရှင်လူကြီးရဲ့ရှင်အဲ့ဒါပဲလို့လူကြီးရဲ့ရှင်ကိုမှတ်ထားတာလေကပါခန္ဓာရင်းဘုရားခန္ဓာကောင်းပြီဒါကဝိမာယခုဒီကရမလေးရောင်းတော့ဟိုကမလှဲ့ကြဘူးဘုန်းကြီးတို့ဆိုအားလုံးလှဲ့ကြလှဲ့လို့လှဲ့လို့ရတိုက်ကြမဲ့ဓမ္မလေးတစ်ခုရှိနေတယ်ခင်ဗျားတို့အဲ့ဒီစေအဲ့ဒါစေနာလေးကိုခေါ်တယ်နော်ဒါလေးဘာသာနာခေါ်ကြတယ်သင်္ခါရဆန္ဒနော်ဒါကြီးဒါဖြင့်ဝရမရဇနာနိုင်ဆရာနာလေးရဲ့စိတ်ကိုရှိကြတယ်ဆိုတော့အထင်ရှားပေါ့ဗျာဆရာနာလေးရဲ့စိတ်ကဘာလဲဝိညာဉ်ခန္ဓာဒါကြောင့်ဒီဆောင်းနေတဲ့ဆွေကြီးကဘာလဲအိုက်ကဲဧကပြီဆိုတာတွေကဒါမျိုးဒါဖြင့်ဒီဆွေကြီးကလားဟာပြောပြလို့ရှိတယ်လို့မှတ်ထားတာကဘာလဲဒီတော့လဲ့လို့ရတိုက်တန်းထားတာကဘယ်လိုပါလဲဒါမျိုးဒီဆုံးပါလို့ရှင်ဝရမတွေဘုန်းတော်ကြီးကလဲရမှာပဲယခုဒါကြောင့်လဲရှိရလဲပြီးတော့မမမမနေနေနေဆိုတော့စိတ်ကမမမမနေနေနေစိတ်ကြောင့်မမမမပတ်ဖြစ်နေတာပဲဒီတော့လဲရင်းနေစိတ်ကြောင့်ဒါကတော့ဒီလဲနေကြတာပဲဆိုတော့အမှန်မဲဟုတ်လားအဲ့ဒီစိတ်ကလေးကဘာခေါ်ရလဲဒါကြောင့်ဒီတရားနာနေကြတာဘယ်သူဆုံးလို့ပြောအမှန်ပါဟုတ်တယ်ငါကအဲ့ဒါဒီကံငါးပါးကိုဆရာကကရမကြီးကဝါနာတော်ပတ္တတော်ဝါနာတော်ပတ္တတော်အာသယာနံခယံဝရာမိဟောရတယ်ဝါသုဇတုသေကေငါ့ရှိကြပြီးများလို့ဝါနာတော်ခဏငါးရရရှင်းမှုကိုသိတော်ပတ္တတော်ရှင်းမှုပြမှုကိုသိတော်ပတ္တတော်ရှင်းမှုပြမှုကိုမြင်တော်ပုဂ္ဂိုလ်ကအာသယာနံအာဘောတရားကိုသိခရံကုံရမိဂံခရံကုံရဝိဒမိဂံတို့ရောက်ရည်ဟုခန္ဓာဆရာကြီးဝရမိခေါ်၏ဒီမှာကဇာရဏတို့သိကျက်မြင်မိဂံရောက်ရည်မယ်လို့ငါဆရာဟောတယ်ဘာလို့ဇာရဏတို့ဇာနာတော်ပတ်တော်အာဂောနံခရံဝရမိဝါနာတော်သိကျက်ကိုသိတော့ပတ္တတော်သိကျက်ကိုမြင်တော့ပုဂ္ဂိုလ်အာဂဝနအာဂဝရကုံရနိဗ္ဗာန်ကို
ဒါကြောင့်ဒုက္ခဝေဒနာတွေဒုက္ခဝေဒနာကိုဖြစ်တာပဲတရားဓမ္မတွေဒုက္ခဝေဒနာပဲ
ပါလေပါမပါတော့ဒါဒီကားလို့ဆိုလို့ရှိရင်ဒုက္ခဒေသမှာအကြီးဆုံးဒုက္ခဒေသလို့မှတ်လိုက်တာပေါ့။ဘာကြောင့်အကြီးဆုံးဒုက္ခဒေသလို့မှတ်ရတာလဲဦးရင်းကိုဆိုလို့ရှိရင်ဒုက္ခရောက်ပုံလေးဒီကားရမရင်းကြီးရှိတယ်။လူရင်းကိုယ်တဲ့ဒုက္ခအကြီးဆုံးဆုံးတဲ့ဒုက္ခမရှိရဘူး။လူတွေတော့ဒုက္ခရောက်မရှိဘူးလား။ဒီကြီးဆုံးတဲ့ဒုက္ခ အဲ့ဒါလူကြီးတွေဆံကြလာရတယ်ကြီးတယ်။ဒီကြီးဆံကြလို့ဆိုလို့ရှိရင်ဒီကြီးတော့ရလို့ဆံနေတယ်။ဒီလေးကဟဲ့လား။ဘယ်ကနေကြမကြမ်းဘူးလား။အတေကရရဲ့ဟဲ့လား။ဒီမှာအခုဆုံးဆုံးကတော့ဝေဒနာတစ်ခေါက်ဆုံးလာ။ဘာများကြံရသလဲ။အာမေန်ပါဘုရား။ဒါပြန်ဒီလောကကြီးလူကြီးတွေဒုက္ခကြီးစိုးဆုံးဆုံးတဲ့ဒုက္ခတွေကြီးကြီး အဲ့လိုကြည့်ရတယ်။ဘာမှဝေဒနာတော့လုံးဝရှိရလား။ဒုက္ခတော့။ဒုက္ခတော့။ဥပ္ပခါတော့။မရှိတော့ဝေဒနာတော့လုံးဝမဆုံးဘူးလား။ဒါဖြင့်ဒီဒုက္ခအကြီးဆုံးတဲ့ဒုက္ခမှတ်ပါ။ဟုတ်ပါဘူး။ဘယ်လိုလဲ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 ။ဘ
ملے بانا مجھانے جاری گارے سنگے ہیں تکا دوے لے لوں آم چاہیے دوکا دوے ہو روپے کا دوے ہو اے ہی گئے تو چھتا گو لے دیا میں چھتا گو لے کھانا مجھانے کا دیا میں سبا جا رہا چھتا گو لے چھتا گو لے دیا چھتا گو لے بانا مجھانے سے بیرنا گو لوں آم چاہیے اچھے رہے تو رہتا تھا جب میں ویرنا رہے تو لوں آم چاہیے پھر ایک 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 آجا رہا بازانے دے رہا ہے ایک ایک مجھانی دا دی رہا چھت جانے پیت دا تو رہا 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 تو کھا دیسا ایک دی رہی چین چین آتا کھو ماں دی جا رہی چین رہا رہا جی چین چھت آجا مانا رہا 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 ठीक है ठीक है यार नहीं जा रहे सीधे पे देखा हो ना जा अरे सीधे ठीक है ना सुन नहीं जा लखना भी आ रहे देखा लखना भी आ ना जा लखना भी आ रहे सीधे पीछे नहीं रहा ठीक है आ भी आ रहे सीधे जा रहे सीन कौन आ भी आ रहे सीधे पे तू कहाँ रुको रहा है तू कहाँ का दिल लगा ये दिन यारा बात हो जा� เดี๋ยวเราลงนู้นสมุลาลงนู้นก็ไหนใครจะเห็นดีเราก็ดีแต่เราไม่รู้คนไหนดุขะดีเด้ที่เจอเรื่องมันสนุกละตอนนี้เราจะได้ดุขะใส่ใจดุขะเรื่องมันสนุกละเออทำงานเรื่อยๆทำอาบุษโสนังกายยิ่งจิ้วทำงานเรื่อยๆเด้อค่ะเวลาที่บอกอะไรค่ะตุ้งโบกลงไอ้ชามดีเราตุ๊กตาเราเนี่ยอันนั้นก็เรื่องดำดีรู้ ดูการเราหน้าเราได้ดำมาดูอ่ะเจ็บเจ็บตายอยู่เช่นนี้เช่นเออดูการเราได้สุดแล้วก็เสียดูการสุดแล้วได้เลยเข้าใจยังดูการเสียดูการยังเสียดูการเลยดูการมาไม่จังละดูการยังเสียดูการดูการมาไม่จังเออเยอะมากมากไม่จังเลยแล้วว่าไปเสียอย่างเราเนี่ยเจ้าสาว ดูข้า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 เลยเท่านั้นเองดูข้าดูข้าเลยก็ดูข้าก็ดูข้าดูข้าเยอะจ้ะเอาละดูข้าก็มันละเพราะมันมันเราไม่รู้ตรงนี้เราเรื่องว่ากูไม่เชื่อดูข้าเยอะเนี่ยเราเรื่องว่าอะไรตรงนี้เรา เป็นเรื่องเราไม่เชื่อเส้นเราดีดูข้าดูข้าเลยมาปะเชื่อไหมล่ะแต่เนี่ยเด็กๆที่เราดูว่าเด็กๆที่เราดูว่ามันดีเลยล่ะการเงินเด็กๆเราดูว่าดีกว่าเลยดูข้าดูข้าเนี่ยถ้าอาการของมาเป็นอะไรอ่ะนี่มันเป็นยังไงล่ะแต่เนี่ยการนั่งดูที่เด็กๆดีก็ปัจจัยที่เด็กๆเนี่ยเนาะก็คือว่าอาการนั้นอาการที่เราคงยังไม่บรรลุ
ويقولون لكنا هجمنا لكنا ويقولون لنا نقال لكنا لنا بعدين انا بعدين ما بيجا دوا هو،
نادي لجي تام ليا جماعي سن غمرة على لجي ما يا يعني لا نادي لجي جرا بارا جماعي سن لاين ليلا سن لا ليلا ما يا ما يا جماعي ليلا تام ليا ما يا لجي نادي هلا ما دعوة ليا ما يا ما دعوة ويقول لك لا ที่เดียวก็ได้เอาได้พอเปลี่ยนก็ได้เอาได้ทีนี้เนี่ยเนี่ยปกติมาเค้าเรียกอาเดียกุมเหมือนลูกเสียก็พอเลยตัวเจ้าอาเดียอาเดียมากุมเหมือนกันมาเลยชื่อว่าชื่อนี้นะไม่ใช่มันเนี่ยก็เลยเนี่ยเนี่ยเนี่ยเอาได้ก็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 ได
أنا أقول لك، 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 أنا أقول لك،
ولكن يجب ان يكون هناك اشياء اخرى
ما يقولون أنهم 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 يقولون أنهم
ni ngamu la ta chi de ha la tu ma ja la dang ni de so le jin di me chi chi ba ma ba na le ja ma chan di ma la ngam ya de ma de ni ma ba dang ni ba ya ba na so na ha la yang na de ya so na de ba de la yang na la ba ni te na ni de chi la ma be na ni de chi la ni ba ဒီနောင်နဲ့ရှင်ရာဟုလာတိုးမှာပဲဥက္ကံရ။ဒီနောင်လား။ဒီနောင်နဲ့ဆောင်းတဲ့တူရှင်ရ။ဒီကရာဟုလာဘိက္ခုပါတော့ဝတ္တရားတဲ့ဒီနောင်နဲ့တူရှင်တဲ့ကြောင့်တဏှာဝခိုင်းရတယ်။ရာဟုလာတုတ်တယ်လို့လက္ခဏာတွေကဥပဒနာရှိတဲ့တုတ်တယ်လို့သူသိတာမဟုတ်ရဘူးလား။ဟုတ်ပါဘူး။အဲဒီနောင်ကရရေးရလား။မှန်ပါဘူး။ဒီလိုမျိုးဝင်တော့ကျင့်မအောင်ကြားလို့မတန်းရဘူးလား။ကျင့်တဲ့အခါရဲ့ရောင်းနေတဲ့ခရားကမျိုးဆောင်ပြီးလာတော့မျိုးကမနေရဘူးလား။မြေရကမြေရမကပြာမရရဘူးလားအဲ့ဒါတိုးနိုင်လေလားမတိုးနိုင်ဘူးလားရာဟုလာသူ့အတူလို့ယူရတာလားခင်ဗျားတို့ကသူကြည့်ရောလားတောင်းလို့ရတဲ့ခင်ဗျားတို့ကတော့မှားနေကြဖြစ်ဖြစ်နိဗ္ဗာန်တောင်းအတူတူသွားရအောင်ရောငင်းလို့ဆက်တော့တည်အောင်ပြည့်နေသူကသွားနေတယ်ခေါဏ်ရောက်လို့ရလားမဟုတ်ဘယ်လိုမှခေါဏ်လို့အဲ့ဒါခင်ဗျားတို့ဆက်တော့တောင်းတော့မရတော့မရကြဘူးလားလေဒါနဲ့ကြောက်တယ်လေ။ကျောင်းပါသေးတယ်။ဒီလိုမျိုးပဲလေသူများနေတာ။တော့ကြရတာ။ဒါရောဘာတူလာဒီနိဗ္ဗာန်ရောက်တဲ့အချိန်ပေါ်။ဟုတ်ကဲ့။အဲရှင်မူလာမြန်မှုရှိမှရတော့ရှင်မူမြန်မှုရှိရ။ဒီကရှိသဘောကြရတာ။နောက်ကြရတာဘာသူဘာတန်တာနတ်တွေတောင်းရင်တောင်းတော့နိဗ္ဗာန်မြတ်သောဒီကာလရှင်ပြောပြတော်မူပါလေဘာလို့မလဲနဲ့ငါမျိုးကြီးတဲ့လူတရားသားတောင်ရောက်ဆက်လို့မဲ့ဒီတိုင်းကြမလို့လားအတော်ဆုံးကဲဥပဒေဒီပါဠိတော်ပေါ်လာတယ်ဒီပါဠိတော်လို့ခင်ဗျားတို့သတ္တုချဒီကောင်းမြတ်ချက်ထုတ်လိုက်တဲ့အခါအော်ရှုမှတ်မှနိဗ္ဗာန်ရမှာကိုပေါ်လို့လားမရှုမှတ်ရင်အဲ့တော့ကိုကျမရာတဲ့ကုံမယ်ဆိုတော့ကုံကုံတဲ့ကွာဆရာဘုန်းကြီးပြောဘူးလားပြောပါဘူး။ကောင်းပြီဒါဖြင့်ကျမကြီးသုံးခုအလုံးလုံးတာကိုဥပမာကပြတော့ဥမေရနဲ့ပြန်ဟကြစို့ကျမကြီးဒီတော်နေအတောင်ချမ်းရင်တော်နေကျက်လက်အတောင်ချမ်းတယ်ကျက်တိကျုပ်လေးတွေအပူတော့ပေးတယ်အနန္တပေးတယ်ဆိုတာလေဒီတစ်ခါတော့ပါလေရင်းနေလားသုံးတာပေးနေရသေးတယ်ဒါကတော့လုံလောက်တာနဲ့ရမကအပူကျုပ်ရောက်တာနဲ့ဒါကလည်းအမှန်ပေးတာနဲ့တူတူပါပဲခင်ဗျာ။ဘယ်လိုလဲမရဘူးလား။ဒါတော့အလုတ်ကိစ္စသုံးမျိုးပြီးဘူးလား။ဘယ်လိုပြီးပါလဲမလို့ဆိုလို့ရှိရင်ဒကာရမတို့အထက်ကကျုပ်လေးတွေအရေကိုခိုင်းချက်စီခြင်းလည်းမဖြစ်ဘူးလား။ဥပ္ပံပါအောင်။ပြင်မဲ့အလင်းကိုမြင်အောင်။ဒီလိုလေပြင်မဲ့အလင်းကိုမြင်အောင်။ဒီကကျမကြီးကရင်လို့တွေကလည်းပြေးလိုက်တော့အစည်းတွေကခိုင်းချောက်တော့ဥဝံပေါင်းလာ။ဟုတ်။ရင်လို့ကလည်းပဲနေလို့။ဟုတ်ပါဘူး။ဒါကြောင့်ကျက်ကလေးတွေဒီကျင်းလို့ကလင်းကိုလည်းမြင်အောင်သူတို့ကိုမြင်အောင်လုပ်နေတဲ့အရေးခိုင်းချောက်အောင်လည်းကျမကြီးဆိုင်ရသတိပဲ။ဒီဥပုံကြီးခြုံနှောင်းတဲ့ဘက်ကဘာမှမမြင်ရတာကိုလည်းမြင်အောင်လုပ်တယ်လည်းကျမကြီးဆိုင်ရသတိပဲ။ဟုတ်ပါဘူး။ဆက်နေလား။ရှင်ရလားဒါနဲ့ခင်ဗျားတို့ဒီပေါ်မှာကျင့်ကြီးထုတ်တော့သုံးပြီးတော့လုပ်လို့တယ်ဆိုတာလက်မကြီးပုံသားနဲ့ရှုကြလို့မှာရှင်ရလားသုံးပြီးတော့လုပ်လို့တယ်ဘာဆိုရလဲဒါနဲ့လက်မကြီးပုံသားရဲ့ရှုရှုရှုစီကိလေသာအစိုးကိုခံစားခြင်းနဲ့အဝိဇ္ဇာဥပ္ပံကိုပြန်လက်ကနိဗ္ဗာန်ကြီးကအလင်းကိုလည်းဉာဏ်ကိုရှင်းဆိုတာကယောဂီပုဂ္ဂိုလ်မှာဒီတိုင်းမြင်ရပါမယ်သတိတောင်းနဲ့လားမတောင်းနဲ့အလုတ်ကြောင့်ပေါ်လာတာလားမရှင်းရသေးဘူးလားဒါနဲ့လက္ခဏာတွေ၃ပါးလို့ဒီဥပဇီတို့ဇန်ကြီးတို့ရေးကြည့်မကြည့်ကြည့်ရမလားကျမယုံမှာဘယ်လိုဟောတာလဲဆိုရင်တော့ဘာရောမကျမကြီးလက်ပုံနဲ့ကျတဲ့လက္ခဏာတွေ၃ပါးလက်ပုံနဲ့ပဲအတူတူမကြောက်လားဒါလေဒါဖြင့်ဒီကြက်ကလေးလေဒီကြက်ဆိုတာချောမဟုတ်ပါဘူးကျင်းတဲ့ဖက်ဆိုင်တဲ့ဘောကြက်တဲ့ညာနေနိဗ္ဗာန်ပဲဆက်နေတယ်ဆိုတော့ရေကကြက်တဲ့ညာနေအလဲကောင်မြင်တယ်ဆိုတော့ကြက်ကလေးကအလဲကောင်မြင်တယ်ဆိုတော့ကြက်တဲ့ညာနေနိဗ္ဗာန်ပဲဆက်နေတယ်လို့ပြောတာပဲမှန်ပါတယ်သဘောကျလားဒါကြောင့်အဝိဇ္ဇာဥပ္ပံပါမှလည်းလဲမှာပဲတဏှာရှိခံကြမှာရောလဲမှာလဲကြက်တဲ့ဒီကားလို့ရှင်ဖြတ်ဖြစ်မှာပဲ
မလင်းပြန်သဘောကျရလားကောင်းလေဒါချင်းကျမကြီးအလုံးလုံးလိုက်တဲ့တွဲအကျိုးပဲတစ်ခုပြီးသလိုသနာဆေးကိုအဝိဇ္ဇာဥပ္ပံကိုနိဗ္ဗာန်ကြီးကလင်းတတ်ကိုညာလို့တယ်ဘယ်လိုလုပ်ပြီကျမကြီးကလုပ်တယ်လို့ဒါချင်းစွတ်တော့ကတော့လေအနိစ္စဒုက္ခအနတ္တဟာစွတ်တော့ကြီးလို့ဟုတ်လားသနာဆေးခံစားမှုဒီစွတ်တော့ဆူတာမှုမဟုတ်ဘူးသူကဒီလက်တာနဲ့ပဲဥစ္စာကြီးပါဖြစ်လားအဝိဇ္ဇာဥပ္ပံပါလာတဲ့စိတ်တို့ကလဲရမှာလားစိတ်တို့ကဒီဒီနိစ္စဒုက္ခနဲ့တော့လုံးနေတာနဲ့ဘယ်သူကဒီပါလာတယ်မဟုတ်လားနိဗ္ဗာန်ကြီးပါလာတယ်လေဒီမှာကငင်းအလင်းနိဗ္ဗာန်ကြီးပါလာတယ်လေအဝိဇ္ဇာဥပ္ပံပါလို့ရှိရင်မပေါ်မှာဓမ္မရာလည်းမဟုတ်လားဒါကြောင့်ဓမ္မတို့နိဗ္ဗာန်ကြီးကလို့ဆိုရင်အဝိဇ္ဇာဥပ္ပံပါသနာဆေးခံကြမှာနိဗ္ဗာန်အလင်းရောက်ပါအဲ့ဒါနိစ္စဒုက္ခအနတ္တနဲ့ဒီတော့ဝတ်မှုကျမကြီးကျုပ်ဘုံမှာဝတ်မှုလို့ရက်တမလို့လို့ရှင်မရဘူးလို့ဆရာကဟောလိုက်တာပဲရှင်းလားရှင်းပါဘူးအမတာဥပါယူပေးရတော့ဟောတဲ့တရားဖြစ်နေသောကြောင့်ဒါကဓမ္မတို့နိဗ္ဗာန်ဆူတောင်းနဲ့မရဘူးဆိုတော့တစ်ချက်ချက်ဆုံးဖြတ်ချက်ချာရှင်းရလားရှင်းပါဘယ်လိုမှရမလို့လက္ခဏာဒီကောင်မနဲ့အလုံးလို့လက္ခဏာဒီကောင်မနဲ့အလုံးလို့လို့ရှင်သနာသေးပါမြင်မယ်နော်ကျုပ်တို့ဝန်ထဲမှာရှိတဲ့လေကျမှုတဏ္ဍာရီခင်ရမှုတဏ္ဍာရီခန့်ချောက်ပါမယ်ကျုပ်တို့ဒီအဝိဇ္ဇာတွေရောပါပါပါအဝိဇ္ဇာပါတဲ့ဆိုလို့ရှိရင်ညာကစက်ကလေးမျက်လုံးနဲ့တူတဲ့ညာလေးဒီမဲ့အလင်းမမြင်ရဘူးလားမမြင်ပါဘူးအဲ့ဒါနိဗ္ဗာန်ကျုပ်တို့မမြင်သေးတာအဝိဇ္ဇာဥပ္ပံထူလို့လို့ဖြတ်ပါဒါကြောင့်အဲ့ဒါလောကညာလာတဲ့တနေ့ကျတော့ဓမ္မတွေဝိဇ္ဇာဥပ္ပါဒပါမလားမပါဘူးလားပါပါပါရင်နိဗ္ဗာန်ကြီးသာလဲငောဘယ်နဲ့လဲညာပါပါညာနေတဲ့လည်းကျုပ်တို့ဒီစက်ကလေးခေါ်ဆက်တယ်လို့ပဲနိဗ္ဗာန်ဘက်တော့ပြေးမှာပဲကျုပ်လည်းနေပါဦးမလားနေပါဘူးအခုလည်းခင်ဗျားတို့ကအလင်းမမြင်သေးတော့ဘူးလူကုန်တတ်ကုန်ညမကုန်ပြီးတော့ကျုပ်တို့ကလည်းနေသေးတယ်ဘာလို့ကိုယ်ကသနာရှိရတာမခံချအောင်အဝိဇ္ဇာဥပ္ပါဒကြီးကလည်းသူတွေသဘောကျလားအဲ့ဒီလိုသူတွေပြင်မဲ့ကနိဗ္ဗာန်ဆိုရင်ချမ်းသာတဲ့လေးနဲ့ကြည့်တော့မြင်ရပါလားမမြင်ရဘူးလေစိတ်တို့ဒီကားလို့ဆိုရင်ကျုပ်ငယ်လေးတွေလို့တခါတဲ့ကျုပ်ထဲမှာဂုတ်တူလေးနဲ့ကိုယ်ခြေတော်လေးနှစ်ခုဝေတခါတဲ့ယမတ်ပေါ်ကံပေးတဲ့ကားကဒါဘယ်လိုနေရမယ်လို့ဆိုစရာကြောင်းပြီးမပြောတော့ဘူးဒီကျမကြီးလို့များဘယ်ကနေဆူတောင်းနေမှာဆန်းတဲ့ဒီထက်ပုတ်ပေပေမတော်ဘူးလားသဘောကျလားဒါနဲ့ဝါရမတွေအလုံးမလုံးတဲ့ပုဂ္ဂိုလ်မှာပါဠိပုတ်ပြီးနေတယ်။ရှင်းလား?အာအလုံးမလုံးတဲ့ပုဂ္ဂိုလ်ကလည်းဆိုကြမှာ။အာ။ဒါဖြင့်ဒီဘုရားရတာပါဠိကြောင့်ရခဲ့ကြတယ်။ဒီဘုရားအလုံးမလုံးတော့ဘူးဆိုရင်ဖြင့်ခင်ဗျားတို့လူဘုရားကအရာရှင်ပေါ်။အာတို့။ဘာကြောင့်လဲဆိုတော့ရှင်သုတောင်းနေတာကို။အလုံးလုံးမှရမှာတယ်ဓမ္မတွေသုတောင်းနေတယ်ဟုတ်လား။သီတောင်းတွေကရပါမလားရပါပါမရတော့ပုပ္ပါဒီလေးတွေပါဖြစ်သွားတယ်ပုပ္ပါဒီလေးတွေပုတ်တော့ကြတဲ့ခါကျတော့ဓမ္မကြီးကျေးဇူးများသေးရလားရပါပါဒါဖြင့်သူတောင်းရမှာကိုတောင်းနော်လုံးမရမှာကိုလုံးယူဓမ္မကမရဘူးလားဟုတ်ပါပါဒါဖြင့်ဓမ္မတို့နိစ္စဒုက္ခအနတ္တဆိုတာဒီပြတ်မှယူဝတ်မှုနဲ့တူတယ်သဘောကျခင်ဗျားတို့လည်းနိစ္စဒုက္ခအနတ္တလုံးပါဝင်လာလေးဖြစ်ချက်ကိုရှုပေးကဒါနိစ္စဒုက္ခဖြစ်တဲ့ရှိတဲ့ဉာဏ်နိစ္စလည်းပါလာတဲ့ဒုက္ခရောအနတ္တရောပါတယ်ဆိုတော့ဘယ်ကြောက်လဲ။ဒါမျိုးကအဲ့ဒီကိစ္စဖြစ်တဲ့ရှိတဲ့ဉာဏ်နိစ္စဒုက္ခအနတ္တပါတော့ရှုနေတဲ့ပုဂ္ဂိုလ်ကကိလေသာလာသေးတယ်။ဒါတော့ကနာအစိတ်ဆန်းချက်ကြတယ်။မဆုံးနိုင်ဘူးလား။ဖြစ်တဲ့ဉာဏ်နဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ကတရားကမပါဘူးလား။ဝိဇ္ဇာလည်းများရပါတဲ့ဆိုရင်ဖြင့်နိဗ္ဗာန်ကြီးသောလင်္ကာပေါ်မလားပေါ်ဘူးလားဆက်ဆိုသူရုပ်တဲ့ကဆက်ဆိုလင်းမှာပါပဲမှန်ပေဘူးလားဘယ်ချိန်မှလဲမလဲဆိုတော့မေခွန်းထုတ်ဖို့တော့လိုပြီမလိုဘူးလားလိုပါဘယ်ချိန်လင်းတော့ဝင်လာမလဲအိုးဥက္ကမောင်ကြီးမိဆွေနဲ့ဒီနေ့အလင်းတော့ဝင်လာမှာပဲအခုတော့ဘယ်နေကြတော့မှန်ပါဘူးဒါကြောင့်လာမှာတော့မိသောနိုင်ငံဒီနေ့မှာအလုံးဝမယ်ဆိုတော့ပြောလိုက်ရဒီမှာရောဝိဇ္ဇာချုပ်အောင်လုံးနိုင်တဲ့ဒီနေ့မှာနိဗ္ဗာန်လဲဝင်ရအောင်ဝိဇ္ဇာချုပ်အောင်လုံးနိုင်တယ်ဘယ်နဲ့ဆိုရမောင်လေးတို့မြင်မယ်ဆိုတော့ဓမ္မတို့အမှန်တော်လည်းနားဘူးလားဒါပြန်အနိစ္စဒုက္ခအနတ္တလှုပ်ချင်းကျူးကျူးပေါ်လာဟုတ်ပါဘူးဘယ်လိုပေါ်လာလဲ
တယ်။နေနေနေဒီလိုပြောလို့မရဘူး။ကိလေသာရှိကိုခန့်ဆောက်ပါ။တင်နံပါတ်။အဝိဇ္ဇာဟုဝင်ကိုပါ။တင်နံပါတ်။ပြင်မဲ့ကနေကံဤသာလင်းတဲ့ကိုမြင်ရတာ။ဒါတကဘာလို့လဲဒီသုံးခုရတာလဲ။ရှင်းမလား။နေကံကနေတဲ့သုံးပါးရှုလိုက်တဲ့ကဘာရပါလိမ့်။ဒါဖြင့်တင်နံပါတ်ကပါတယ်နှစ်နံပါတ်ကဝိညာဉ်ပါဘုံနံပါတ်ကနိဗ္ဗာန်နိဗ္ဗာန်လည်းမြင်ရဟာရဓမ္မတွေစိတ်မကြီးဝတ်မှုပြင်းတာလို့ဖြစ်ရဆံရတဲ့နိစ္စတုကနာတ္တရှိမှုပြင်းတယ်ရောဒီလိုရမလားမရဘူးလားဒါမျိုးပဲမရှိမမှတ်တဲ့ပုဂ္ဂိုလ်မှာမရပါဘူးဒါပေမဲ့ရှိမှတ်တဲ့ပုဂ္ဂိုလ်မှာဒီကိစ္စပြီးမယ်ဆိုတော့ကောင်းကောင်းသိကြပါလားဒါပေမဲ့ဓမ္မတို့ဆရာရှင်ကိုရမကြီးတဖာကြီးရဲ့ထားဟောပါလိမ့်စိတ်မတော်ထားဟောကြတယ်ဆိုသူကောင်းတဲ့ပုဂ္ဂိုလ်များမင်းတို့လောကမှာဆိုးရမောတော့ကြရလားသူကောင်းတဲ့နိဗ္ဗာန်ရမယ်လို့ခြင်းတဲ့ပုဂ္ဂိုလ်ကိုသက်သက်ကြံထုတ်တာရှင်းမလားဘာကံလိုက်တာလဲဒီကျက်နှကောင်ပြလိုက်ကြရဦးဆိုင်ရှင်းရပေါ့ဗျတကောင်ကသူ့လုံလုံလို့ကျက်ကလေးတွေပေါက်တကောင်ကလိုက်ကြလိုက်ခဲ့တာမလို့လို့ကျုပ်ပုတ်ပြရဘူးလားဒါနဲ့သူ့တောင်းနဲ့မရဘူးသူမြစ်တာတော့နောင်လာဒီကျက်မှကြည့်ရငါသားလေးတွေဒီဦးလေးတွေကမှရှိတာဒီလည်းခံပါသေးဟုတ်လားဥပုံတော့ပါပါရှင်မကအလင်းလဲမြန်မာပြည်ကသူသူ့လောက်ကလောက်တဲ့အမဲအလောက်ကိုလောက်ကလာမလောက်တော့ဒီကျက်ကလေးတွေဘာဖြစ်ကုန်ဒါဖြင့်ရာဓမ္မတို့အနိစ္စရုပ္ပနာကမလောက်ရင်ပုံမှန်ပဲနိစ္စရုပ္ပနာကလောက်ရင်ရာဓမ္မတို့ဘယ်လိုဆုံးလဲသုံးချက်ရမယ်သုံးချက်ဖတ်တော်ပါဒီတရားမှာပြီးတော့နေပါတယ်ကောင်ကမြင်ရဘာလုံးမှာပါလိမ့်ညာဒါပြန်ဒီကျမကြီးဒီသူ့လည်းလုတ်တဲ့တဲ့ဒီလိုကိစ္စမပြီးဘူးလားပြီးပါတယ်ကျက်ကလေးတွေကမပတ်ဘူးလားကောင်းပြီပထမကျမနဲ့ဒုတိယကျမဘာပွာကြသရုံးဆိုတာကဒကာဓမ္မတွေနှိုင်းချင်ပြီလားဟမ်လုတ်လို့ပါမယ်သူတောင်းတော့ကွာဒါပြန်ဘယ်ကင်ဘုရားကြီးနိဗ္ဗာန်နဲ့ပတ်သက်တဲ့နေရာသူတောင်းပဲအလုံးလုံးကိုအားပေးတောင်းပြန်လဲတောင်းမှာတောင်းပြီးလိုက်တာပေါ့ဟုတ်ကဲ့လားတောင်းလို့ဧကံရတယ်လို့တစ်ခါချက်မှတ်တယ်တောင်းလို့မရဘူးဘာမှရမလဲအဲ့တော့မနေတော့လေဒီလိုကရှာစီတတ်ပါတယ်ဆိုလို့ရှိရင်တောင်းတောင်းလို့လည်းဘူးဘူးလားအားပြီးတော့မရှိတော့ပါဘူးခင်ဗျာဆိုဒီကျမလေးသူ့ချက်ကလေးတွေပတ်ပါစီတယ်လို့ဆိုပြီးစကားကစေတနာမပါဘူးချက်ထုံးစံတိုင်းလောက်တာနဲ့ဒီကိစ္စသုံးရဘာကြာကျက်ထုံးတာတိုင်းအတောင်ချအောက်ဘူးကျက်ထုံးတာအဘူရပေးမှုအနန္တပေးမှုထုံးတာလေးလိုက်တာနဲ့ပဲဒီသုံးအကျိုးမပြီးဘူးလားအသေးခံချောက်တယ်ဥပ္ပံပါတယ်ကျက်ကောင်လေးပြင်မဲ့ရောက်လာတယ်ဘာကြာကလားဒါရင်ဒကာဓမ္မတို့သူ့လုံလုံရင်ဒိဋ္ဌပြေးတာပဲရှင်းမလားဒါရင်ဘယ်လိုစိတ်ကြီးရမလဲယနေ့ကစပြီအလုံးလုံးမရမှာကိုအလုံးလုံးပါသူတောင်းလို့ရမှာကိုမေတ္တာပို့ယူလို့ရမှာကိုမေတ္တာပို့ယူရတယ်ဓမ္မဒီရမေတ္တာနဲ့ရသဘောကျလားနတ်ပြည်မှာပြည်တော်ဓမ္မကြမှာနတ်ပြည်ဘယ်လိုမှကြမှာလူပြည်နတ်ပြည်သူတောင်းရဓမ္မဒီရောက်ရင်မေတ္တာဓမ္မအဖြစ်ပြီးတံခါးလေးပြည်တော်ကျက်ရပေါ့ဗျာသဘောကျလားမေတ္တာကြတော့မေတ္တာကြတော့လူရောကဧကံဖြစ်တယ်ရှင်းလားအပေလေးပဲကြတော့မတော်မနဲ့ပြည့်စီဒီတိုင်းကြောင့်လည်းရသေးလားရှင်းမလားအဲဒီနေ့ဒီရင်တော့ကြပါ